ပို့ပြီးတော့လေခယူနာဖြစ်သွားပါတော့เนาะဆိုတော့ပမန်ဆိုလဲသူ့ရဲ့အခြေအနေအမှန်ကိုအကုန်သိနေတဲ့ခါကျတော့သူ့ကိုဆိုလဲလေရဆရာမရှိဘူးသူ့ဆိုလဲဟိုအပြောခံရတာပေါ့နော်သူတာမန်မင်းကလေးတယောက်ကိုသာသူအိမ်အောင်တစ်ခုတည်းဝင်ကွဲပြီးတာမန်မင်းကလေးတယောက်သွားယူရင်သူဒီလောက်ပြောခံရမှာမဟုတ်မမကိုလာယူတဲ့ခါကျတော့သူကရောပြီးတော့အစဲခံပြောခံရတာပေါ့နော်သူမှန်နေပြီမဲ့လေပရိသတ်ကမသိသေးတဲ့ခါကျတော့တမျိုးထင်ကြတာပေါ့နော်ဆိုတော့ပမန်ဆိုလဲဒီတိုင်းပဲအာကိုအနုပညာလောက်လာတဲ့တက်တန်းတဲ့ရှောက်မှာကိုမှဘာအမဲစမမရှိဘူးဘာနာမည်ပြတ်မှာမမတခါမှမကြဘူးဒါပေမဲ့သူနဲ့တွေ့တဲ့အချိန်မှာမမအရန်ဘဝကြီးကြောင်းမြန်ဖြစ်သွားဆိုတော့ကြောင်ကြောင်နားလဲပေးရပါတော့ဟဲ့သူ့ဆိုလည်းမတနာရယ်အမဟုတ်ဆိုလည်းသူငါမိမငါကြောင်ပြောခံတာတနာပါတယ်ဆိုပို့ပြီးတော့ချစ်သွားဟဲ့ပို့ပြီးတော့ခိုင်မြဲသွားပါတော့အကိုလည်းဟိုပေါ့ထင်ကြတော့ပေါ့ဒီကောင်ကြီးကရေအောင်ရှိခဲ့တော့ဒီကောင်ကြီးကစံခုံနဲ့နွားကြီးပါတော့နောက်မိမတယောက်ထပ်တွေ့ဦးမှာပေါ့ခဏပါတော့ပြောကြတော့ပေါ့အကိုလည်းမဟုတ်မှန်းအချိန်ရစကားပြောသွားပြီလေပြီးတော့မပန်းအောင်ဆိုလည်းအဲ့လိုပဲကောင်မကဒီမိမကပေါ့လေဟိုပေါ့ပစံချမ်းသာလို့အမွေလိုချင်လို့အမက်လိုဖြစ်တာပါလေဟောကြမမအနေနဲ့ဆိုလို့ရှိရင်လည်းသူ့အခြေအနေနဲ့နာမည်ပြည့်လည်းဘာမှမရှိခဲ့ဘူးအခုကိုတွေ့ခင်တော့သူစိုက်တဲ့ဥမာဆရာဝန်တထေးသားမတထေးဥမာမျိုးစုံသူခေါင်းခေါင်းကြီးလို့ရတဲ့အခြေအနေပဲလေအခုဆိုလို့ရှိရင်ရုပ်လည်းမချောဘူးလိုပဲတထေးသားအေးစစီးပဲနေလာတဲ့တိတ်လည်းလက်ချောမတင်တဲ့ကောင်မျိုးလက်ချောတင်းလာအောင်သူစူးစမ်းပြီးတော့သူ shape လုပ်ပေးတယ်ပုံစံသူပေါ်ပေးတယ်အခုလည်းအဲ့အတွက်ကိုကျေးဇူးတင်တယ်ပို့ပြီးတော့လည်းသူ့ကိုချစ်တယ်နှစ်ယောက်စလုံးကအဲ့လိုမျိုးတော်တယောက်တနားရင်းနဲ့ဘယ်တော့သူပြောတဲ့စကားပေါ့ဂယုနာဖြစ်ရင်လည်းပို့ပြီးတော့အင်းတော်ကပို့ပြီးတော့ခံမြဲသွားတော့ပါတုံတန်အောင်စလို့ရှိတော့ဒီမခံတယ်မှန်တယ်ဒါပေမဲ့ဟိုဖြစ်ပြီးတော့မှကိုတို့ကဘောဆတ်ကိုတို့စည်းစက်တဲ့အစဲခံရတဲ့အတွက်ကြောင့်မလို့တို့နှစ်ယောက်ကိုတော့ချိနေကြပြီဒီဟာကတော့ပြစီတော့လို့ရှိရင်ပို့ပြီးတော့အပြောခံရမယ်အစဲခံရမယ်ဟိုမဟုတ်ပါဘူးကွာဆိုတဲ့ဟာကိုပြောခံမယ်တခြားမလို့နှစ်ယောက်စလုံးအကောင်းဆုံးဖြစ်အောင်အတက်နိုင်ဆုံးဖြစ်အောင်စူးစမ်းပြီးတော့တိဆောက်ခဲ့ပါတယ်ဆိုတော့ဘာနမင်းငါရတာအမြင်ရှင်တယောက်ဖြစ်တယ်သူကတော့အခုဖြစ်မယ်နော်သူကတော့အခုကတော့အစိမ့်တက်ကြီးကိုပို့ဆိုတော့အခုဒီမှာကြီးခဲ့တဲ့ကောင်လည်းမဟုတ်ဘူးသူက2012ကျမှမမပြေကိုပြန်လာပြီးတော့ဟိုသူနဲ့ကြိုက်သူနဲ့ဟိုစီစဉ်အင်အောင်ကြခဲ့တာဆိုတော့ကိုတွေကအထူးဆန်းဖြစ်နေတယ်။ဟိုဆိုဗမာလူလည်းဖတ်တတ်တယ်ကြောင့်မလို့မြင်နေရတယ်ဗီဒီယိုမှာဆိုလည်းခံစားရတယ်။ဒါပေမဲ့လည်းအကောင်းဆုံးဖြစ်အောင်လို့ကြိုးစားမယ်ဘယ်လိုဆိုအကိုမပတ်အောင်ချစ်တယ်တန်ဖိုးလေးထားတဲ့ကြောင့်မလို့မပြည့်စုံအောင်လို့ဒီနေ့အထိကိုကြိုးစားနေပါတယ်လေလာခလေးကထပ်မယူတော့ပါဘူးဘာလို့ဆိုမပန်လေမပန်လေဟိုငငယ်ရွယ်နဲ့အိမ်အောင်ကြတာမဟုတ်ဘူးမပန်အိမ်အောင်ကြတဲ့အချိန်မှာ35ဖြစ်နေပြီဆိုတော့တတဟိုမွေးတော့36ဖြစ်နေပြီဆိုတော့မမတို့အိမ်မှာဆပြီးတော့ဟိုမမစိတ်ထဲမှာပေါ့နော်အရင်ကတည်းကလည်းအိမ်အောင်ပြုတ်ဖို့တခါမှအမမစဉ်းစားဘူးဒီလိုခလေးလေးအခုရွာလေးထွက်လာရဲဆိုတော့မမတခါကျရင်အိမ်မှာရွာရှောက်ဆော့နေလေသူ့ကိုလိုက်ကြည့်နေအဲ့ငါကလေးလေးတော့အဟောစီကအခုချိန်ကြီးမမအံ့ဩနေတော့ခဏမမမှာပလန်မရှိဘူးပေါ့နော်အာဒါပေမဲ့လည်းမမတို့အိမ်အောင်ကြရတဲ့အချိန်မှာသူမအကိုချစ်ပြီးတော့သူအာသူယူတဲ့အချိန်မှာမမအသက်ကြီးပြီးစပြီးတသားလေးကိုစပြီးတော့ကိုဝင်ရှိကြတယ်မမတို့ညအရန်ခယူဆိုင်ရဆိုတော့မမငငယ်ရွယ်မဟုတ်20ကျော်မဟုတ်တော့ဆိုတော့မမတို့မှာအဲ့လိုမျိုးအာဟိုစစ်စရာရှိတာတွေအများကြီးစစ်ရတယ်ဟိုစေးတွေဆိုလဲသူများထပ်ပို့ပြီးတော့ဂယုဆိုင်ပြီးတောက်ရတယ်ဘာလို့ဆိုတော့ဒီကလေးလေးကောင်းမှုဒီကလေးလေးចမ်းចမ်းမာမာခြေစုံလက်စုံနဲ့ထွက်လာဖို့အတွက်ကိုမားတို့တွေအာစိတ်ထဲမှာနှစ်ယောက်စလုံးလေးစိတ်ပူးပြီးတော့နေကြတယ်ခုနကမှမွေးခင်နေဆရာမွေးခင်နေတွေ့ပြီးတော့ဘယ်လိုနေရမယ်ဘယ်လိုထိုင်ရမယ်စယူမယ်ကလေးယူမယ်ဆိုကြတဲ့ကစတိုင်ပင်ပြီးမှမားတို့စေးတွေစေးပြီးတော့မှယူပြစ်တာပါ